ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဖြူစင်မြစ်တာ YouTube Channel Live လေးကနေပြီးတော့ပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်အဒီကနေ့မှာကြတော့ကျွန်တော်တို့ဒီ3 valve motor 5ခါဘုံနော်5 HP လေးကိုကျွန်တော်တို့ကအိမ်မီ220နဲ့ကျွန်တော်တို့စမ်းပြီးတော့မောင်းမှာဖြစ်ပါတယ်ခင်ဗျာနော်အဲမောင်းမဲ့အနေထားမှာလည်းပဲကျွန်တော်ဒီမှာသူ့မှာကျွန်တော်230ရဲ့ကျွန်တော်တို့460ရဲ့ဆိုပြီးတော့ပါပါတယ်ခင်ဗျာနော်ပြီးပါလို့ရှိရင်ကျွန်တော် frequency မှာလည်းပဲသူက60ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကဒီပါကို inverter လေးနဲ့ခံပြီးတော့မောင်းပါဘောနော်အဲမီအဝင်မှာကျွန်တော်တို့က220ဖြစ်ပြီးလို့ရှိရင်ကျွန်တော်အထွက်ပစ်မှာကျတော့ကျွန်တော်380 386လောက်တော့ကျွန်တော်တို့ရရှိမှာဖြစ်ပါတယ်အဲသူရဲ့ကျွန်တော်တို့ ampere ကိုကြည့်မယ်ဆိုရင်တော့ကျွန်တော်ဒီ220နဲ့သုံးမယ်ဆိုရင်တော့ကျွန်တော်က73ကြော်ကြော်လောက်စားပြီးလို့ရှိရင်ကျွန်တော်တို့ကဒီ high volt ပေါ့နော်မြင်းအဲကျွန်တော်တို့460နဲ့သုံးမယ်380နဲ့သုံးမယ်ဆိုရင်ကျွန်တော်ဒီ 6.80 အဲ 6.80 လောက်တော့သူက ampere စားမှာဖြစ်ပါတယ်အဲသုံးပြီးမဲ့ inverter လေးကကြတော့ဒါလေးပေါ့ခင်ဗျာနော်ဒါလေးကိုကျွန်တော်က online ရနေပြီးတော့မှာယူပါတယ်အဲကျွန်တော်ဒီ timer ဝယ်မယ်ဆိုရင်တော့ပေါ့နော် timer ကထုတ်တဲ့ time စာတွေနဲ့ time marker တွေနဲ့ကျွန်တော်တို့ထုတ်ယူမယ်ဆိုတော့ဈေးကြီးပါတယ်ခင်ဗျာနော်အဒီမှာကျတော့ကျွန်တော်ဒီတရုတ်ကနေပြီးတော့လမ်းမှာတော့ဒါတော့ကျွန်တော်တို့ကအဲ3000ကျော် 4000 နီးနီးပေးရပါတယ်ခင်ဗျာနော်ကျွန်တော်တို့ဒီအဲ့မှာကျွန်တော်တို့ကျွန်တော်ကဝယ်လာပြီးတာနဲ့ပြဿနာတိတ်တဲ့အနေထားမှာကျတော့ဒီ inverter လေးကျတော့ကျွန်တော်တို့ကသူ့ရဲ့ original ဒီလာတဲ့အနေထားမှာဆိုရင်ကျွန်တော်တို့ကဒီ inverter ရဲ့ကျုံမှာပဲကျွန်တော်တို့ဒီအစိမ်းရောင်အနီရောင်လေးနဲ့မြင်နေရတဲ့ခလုတ်လေးကိုပဲနှိပ်ယူပြီးတော့ပဲကျွန်တော်တို့ကမောင်းနေလို့ရတာဖြစ်ပါတယ်အဲ့တော့ကျွန်တော်ကနေပြီးတော့ကျွန်တော်ဟိုတလောကပြုလုပ်ခဲ့တဲ့ဒီကျွန်တော်ကော်နဆာလေးနဲ့ထိုင်ပြီးလုပ်တဲ့ဟာမှာကျွန်တော်ကလေအိုးလေးမှသွားမောင်းတဲ့အခါမှာလေမှာကြာတော့ကျွန်တော်ဒီပလစာတွေများနေလို့ရှိရင်ဒီလေအိုးမှာလေမရှိတဲ့အခါမှာဆိုရင်မော်တာလဲပြီးတော့ရှိရင်ငါးခါပဲပေါ့နော်မော်တာလဲပြီးလို့ရှိရင်ကျွန်တော်တို့ဒီလေအနှဲငယ်ပြီးနေတဲ့အခါမှာကျတော့ तू ကပလက်ဆာကိုတွားပြီးတော့လေအိုးထဲဝင်တဲ့အခါမှာကျတော့ဒီမှာ तू ကလေအဝင်မှာအဝောင်လေးတစ်ခုရှိပါခင်ဗျာနော်အဝင်အထွက်တကားပေါက်လေးပေါ့ခင်ဗျာနော်ဆိုတော့ तू ကဒီလေအိုးထဲမှာလေပြီးသွားတဲ့အခါမှာ तू ကပြန်ပြီးတော့တောကန်ပြီးလို့ရှိရင်အဖုံးလေးနဲ့ပေါ့နော်ကျတော့လေနဲ့ပဲဖိအားနဲ့ပြန်ပြီးတော့ပိတ်ထားတဲ့အခါကျတော့ဒီလေအိုးကနေပြီးတော့အဲကောပလက်ဆာနေပြီးတော့လဲမဲ့အနေထားမှာ तू ကမော်တာကိုမယုံနိုင်အောင်အစပိုင်းမှာယုံလို့မရအောင်လပြုလို့ဖြစ်သွားပါတယ်ခင်ဗျာနော်အဲဒီမှာကြာတော့ဒီလိုမျိုး inverter လေးနဲ့ခံမောင်းတဲ့အခါကြာတော့ကျွန်တော်တို့ကဒီ frequency ကိုကျွန်တော်တို့ကတဖြည်းဖြည်းချင်းပေါ့နော်အဲ10345690သူကသူစီရင်နဲ့တွားတဲ့အခါကျတော့သူက source star ပုံစံမျိုးဖြစ်နေပါတယ်ခင်ဗျာနော်အဲ AC လေးနဲ့ဖြည်းဖြည်းလေးနဲ့ပဲတလန်းချင်းလမ်းပြီးမှအရှိရမှသူက frequency 50ပြီးပါလို့ဆိုရင်ဝုန်းဆိုထားလည်မဲ့ဟာမျိုးဒီတိုင်းကျွန်တော်တို့ကဒီ inverter မခံမဲ့နဲ့ဒီတိုင်းမောင်းတဲ့အခါကျတော့ तू ကဇက်ခနဲဆိုရင် तू ကထရုံးဖို့ကိုအချိန်မရဘူးခင်ဗျာဒီမှာကျတော့ကျွန်တော်တို့ကတဖြည်းဖြည်းချင်းလည်လာပြီးလို့ရှိရင်ဒီ inverter လေးကကျတော့အမော်တာကိုအလေးနေအမြန်ပြုလုပ်လို့လည်းရပါတယ်ဒါကိုကျတော့ကျွန်တော် frequency နဲ့ကစားသွားတာဖြစ်ပါတယ်ဒီမှာကျတော့ကျွန်တော်က inverter ရဲ့အောက်အထွက်ဘက်မှာကျွန်တော်က UVW မှာကျွန်တော်တို့ကမော်တာမီဂျိုသုံးပင်ဝင်ပြီးလို့ရှိရင်အပေါ်ကအဝင်မှာကျတော့ကျွန်တော်တို့က single phase ဖြစ်တယ်ကျွန်တော် one phase ပေါ့နော်အဲမီတဖွေထဲနဲ့အသုံးပြုရဒီမှာ neutral ကျိုးအင်ဝင်မဲ့နေရာရဲ့ကျွန်တော်တို့ဒီ line ကျိုး L1 မှာကျွန်တော်တို့ကဒီအိမ်မီ220ရဲ့ဓာတ်ကျိုးလေးကိုကျွန်တော်တို့တက်ဆင်လိုက်မှာဖြစ်ပါတယ်ခင်ဗျာနော်အပြီးရင်ကျွန်တော်တို့တစ်ခါတည်းစမ်းမယ်စမ်းပြီးွားလို့ဆိုရင်ဒါအောင်ကျွန်တော်က inverter ရဲ့အကြောင်းကိုမတိဘဲနဲ့ပေါ့နော်ကျွန်တော်ကနေပြီးတော့ကျွန်တော်ရဲ့ဒီအတုပ်ပြုမဲ့ကျွန်တော်ရောက်ဖတ်စီကိုကျွန်တော်ပို့ချလိုက်ပါတယ်ပြီးွားလို့ရှိရင်ကျွန်တော်ကဒီဟာလေးကိုမီးအမြဲဝင်ပြီးလို့ရှိရင် inverter ရဲ့ပုံမှာကျွန်တော်က running start အစိမ်းရောင်ခလုတ်လေးကိုနှိပ်ထားပြီးလို့ရှိရင်ကျွန်တော်ကမီးထွင်းနေတဲ့အချိန်မှာကျွန်တော်လေအိုးမှာကျတော့ automatic နဲ့ပြန်ပြီးတော့ pressure ပြီးွားရရမယ်လေအိုးပေါင် pressure ပြန်ရုပ်ရရပြန်မောင်းမယ်ဆိုပြီးတော့ကျွန်တော်ပို့လိုက်တဲ့အခါမှာ तू ကဒီက inverter နေပြီးတော့မီးကအမြဲထွင်းနေတဲ့အခါကျတော့ဟိုကလေပြည့်ရဖြတ်သွားတယ်ပေါ့နော်ရုပ်တရက်ပြန်ရဖို့ပြန်ရုပ်နေဖို့ကို तू ကအဲ့ဒါတက်သွားပါတယ်ခင်ဗျာနော် E43 ညလား3ည4လားမသိဖြစ်သွားပါတယ်အဲ့ဒါကြတော့သူကအဲ့လိုမျိုးဖြစ်သွားပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကဒီမှာမီးအဝင်မှာကျွန်တော်တို့က220မှန်ချောင်းကိုကျွန်တော်ကမီတာလေးနဲ့အရင်ဆုံးထောက်ဆမ်းမယ်
အဲဒီမှာထောက်ဆန်းတဲ့အခါမှာကျွန်တော်တို့ကမီပလန့်ထဲကိုကျွန်တော်တို့အဲမီတာထောက်တဲ့ငုတ်လေးထိုးထည့်လို့မရဘူးဖြစ်နေပါဒါဆိုရင်ကျွန်တော်ကနေပြီးတော့အဲဒီအင်ဗတာဝင်မဲ့ကြိုးပလန့်ကြိုးလေးကိုတတ်ဆင်ပြီးလို့ရှိရင်ကျွန်တော်တို့ကအင်ဗတာရဲ့အဝင်ဘေးမှာကျွန်တော်တို့မီ220မှန်မှန်ကိုကျွန်တော်ကပြန်ဆန်းသွားမှာဖြစ်ပါတယ်ဒါလေးကကြာတော့သူ့မှာဖင်ရှန်လို့ခေါ်တဲ့သူ့ရဲ့အထွန်းမှာကျွန်တော်တို့ကရွေးချယ်စရာပေါ့နော်အတုံးပြုမဲ့ရွေးချယ်စရာတွေအများကြီးပါပါတယ်ခင်ဗျာနော်ဒါကြာတော့လဲသူ့ရဲ့အဲမီနူးစာအုပ်ပေါ့နော်စာအုပ်လေးမှာပေါ့နော်အတုံးပြုပုံစာအုပ်လေးမှာလက်ဆွဲစာအုပ်လေးမှာပါလာတဲ့အနေထားမှာဆိုရင်ကျွန်တော်ကရွေးချယ်စရာတွေအများကြီးရှိပါတယ်ခင်ဗျာနော်ကဲဒါဆိုရင်ကျွန်တော်ဒီမှာအဘိုးဒိတ်ဘလောက်အဝင်ဆိုတော့ကျွန်တော်တိုင်းကြည့်မယ်ပေါ့ခင်ဗျာနော်အဲ220 223ဆိုတော့220ပဲထားပါခင်ဗျာနော်မီးအဝင်မှာ220ဒါဆိုရင်ကျွန်တော်ကဒီမှာ frequency ကိုလည်းကျွန်တော်အနည်းမြန်ကစားလို့ရတယ်ဒါကကြတော့ဒီပုံးထဲမှာပဲမောင်းလို့ရတဲ့အနေထားပါခင်ဗျာနော်ပုံးထဲမှာပဲနှိပ်ပြီးမောင်းယူလို့ရမယ်အနေထားလေးဖြစ်ပါတယ်ခင်ဗျာနော်ဒါကိုရချင်ရင်ကျွန်တော်အနီအောင်လေးကိုနှိပ်ပြီးလို့စီရင်ကျွန်တော်ဒီမှာအနည်းအမြန်လည်းကစားလို့ရပါတယ်မော်တာရဲ့တုတ်ခါနေတဲ့အကြောင်းရင်းလေးကကြတော့ဒီပူလီဘိန်းမှာပေါ့နော်အရှိဘိန်းမှာသူမူလီလေးနဲ့ဆွဲထားတဲ့အနေထားလေးမှာအာဒီမူလီလေးကြောင့်ရမ်းခါတာဖြစ်ပါတယ်ခင်ဗျာနော်အဲလဲလို့ရှိရင် तू ကအာယုံနေတဲ့ခါမှာပေါ့နော်ကျွန်တော်လဲတဲ့ခါမှာဆွဲခါတလို့ဖြစ်နေတဲ့အခါကြတော့ပေါ့နော်အဲ့လိုမျိုးမော်တာတုတ်ခါတာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်မတုတ်ခါရလေအောက်မှာအဝေါငယ်အနေငယ်ခံလိုက်မယ်အဲပြီးသွားလို့ရှိရင်ကျွန်တော်တို့ကဒီမှာကျွန်တော်ဒီမှာအင်္ဂလိပ်စာဖတ်မတန်းလို့ကျွန်တော်တို့ဒီအတုံးပြုတ်မဲ့လစ်ဆွဲစာအုပ်လေးမှာကျွန်တော်ကသူကအကုပ်လုံးကိုအာဖလမီတာလို့ပလမီတာလို့ခေါ်တဲ့ပေါ့နော်ဒီအတွင်းပိုင်းမှာအတုံးပြုတ်လို့ရတဲ့ဒီချိန်ရမဲ့ဆင်စတန်လေးတွေပေါ့နော်ဖင်ရှန်လေးတွေသူ့ရဲ့ဟာလေးတွေကိုကျွန်တော်တို့ကအင်္ဂလိပ်စာမကျွမ်းနဲ့ကျွန်တော်ကလေးတန်းကျောင်းလောက်မပြီးတဲ့အနေထားမှာဆိုတော့မူဂျူသားပဲအဆင့်အစီအစီတဲ့အခါကျတော့ကျွန်တော်တို့ကဒီဟာကိုအပြင်ကနေပြီးတော့မောင်းယူရအောင်ကျွန်တော်တို့ကပြုလုပ်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီတကယ်တမ်းဆိုရင်တော့ဒီအင်ဗတာမှာကျတော့သူ့ကိုကျွန်တော်တို့ကဒီအတွင်းပိုင်းမှာအတုံးပြုလို့ရပြီးသွားတဲ့အနေထားမှာဆိုရင်ကျွန်တော်အပြင်ကနေပြီး join ပြီးတော့မောင်းမဲ့ရမယ်အနေထားလေးတွေလည်းအများကြီးပါပါတယ်ဒါကကျတော့ frequency အ short တင်းလေးပေါ့ခင်ဗျာနော်ဒီ frequency လေးကို short ချ short တင်းလုပ်လိုက်လို့ဆိုရင်မော်တာကတပတ်ချင်းအနည်းလဲမယ်တဖြည်းဖြည်းလဲမယ်ပေါ့ခင်ဗျာနော်မော်တော်ကြည့်ပါဒီမှာတပတ်ချင်းပဲလဲနေပါတယ်ခင်ဗျာနော်အဲအဲ့လိုမျိုးဒါဆိုရင်ကျွန်တော်တို့ကအပြင်ကနေပြီးတော့တီမီနောလို့ခေါ်တဲ့ဒီအပြင်ကနေပြီးတော့ငုတ်ကနေပြီးတော့ကျွန်တော်တို့အတုပ်ပြုတ်မယ်ဆိုရင်တော့ဒီဖလာမီတာလို့ခေါ်တဲ့ဒီအတွင်းပိုင်းမှာကျွန်တော်ကပြန်ပြီးတော့ချိန်ယူရမှာဖြစ်ပါတယ်ဟုတ်ကဲ့ဒါကြတော့ကျွန်တော်တို့တီပီသားဆရာသမားများတွေကျွန်တော်တို့ကြော်သွားဖို့တောင်းပန်ပါတယ်ခင်ဗျာနော်ကျွန်တော်ကလည်းပဲဒီမှာမူဂျိုအစစ်ပဲရှိတဲ့အတွင်းဒီမှာကျွန်တော်တို့ကအင်္ဂလိပ်စာမကျွမ်းကျင်တဲ့အခါကျတော့ကျွန်တော်တို့ကဒါလည်းလွယ်ပါတယ်ခင်ဗျာနော်ကျွန်တော်တို့ဒီမြန်မာ Unicode ပေါ်လာပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့က Google ကနေပြီးတော့ Google ကနေပြီးတော့ကျွန်တော်တို့ကဒီဘာသာပေါင်းများစွာကိုကျွန်တော်တို့မြန်မာလိုပြန်ပြင်လို့ရပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်ကအတုံးပြုတဲ့အခါမှာကျွန်တော်တို့ကဘာလေးတွေကိုအဲသူရဲ့ function လို့ခေါ်တဲ့ဒီ function နံပါတ်လေးမှာကျွန်တော်တို့ကရေးချယ်ပြီးတော့ဘယ်လိုပြုလုပ်ရမယ်ဆိုတာကိုကျွန်တော်တို့ကမြန်မာလိုပြန်ပြင်လိုက်လို့ရပါတယ်ခင်ဗျာနော်ကျွန်တော်ဒီမြန်မာပြည်က PSC ကျွမ်းကျင်တဲ့တယောက်ကိုကျွန်တော်လမ်းမေးကြည့်ပါတယ်ခင်ဗျာနော်သူလည်းပဲအဲစီးပွားရေးလုပ်နေတဲ့ခါကျတော့အခြေကတော်တော်ကျွန်တော်တို့လိုမူဂျူသားများတွေအချိန်မပေးနိုင်တာကြောင့်ရယ်သူမအားတာကြောင့်ရယ်ကျွန်တော်တို့ပြန်မဖြေပေးနိုင်ပါဘူးခင်ဗျာနော်ရပါတယ်ဒါသူပဲမှကြည့်ရင်လည်းသူမအားဘူးပေါ့ခင်ဗျာနော်အဲအဲ့ဒီမှာကျွန်တော်မှလည်းပဲအဲ့လိုပဲကျွန်တော်တို့လမ်းမေးတဲ့လူတွေများစီးရင်လည်းကျွန်တော်မအားတဲ့ခါလည်းမဖြေနိုင်တာဆိုရင်ဒါမျိုးအနေထားပဲဖြစ်မှာပါခင်ဗျာနော်ဒါဆိုရင်ကျွန်တော်ကချိန်တူတဲ့အခါမှာဒီမှာသူ့ရဲ့လက်ဆွဲစာအုပ်လေးပါလာတာကိုကျွန်တော်တို့ကတွေ့ရမှာဖြစ်ပါတယ်အထက်မှာကျွန်တော်ကအတွင်းမှာဝင်မဲ့ပုံစံလေးတွေအဲပြီးသွားလို့ရှိရင်ကျွန်တော်တို့ကဒီမှာသူကနော်ဖေရှင်းအတွင်းဘယ်လိုပေါ့နော်ပိုင်နယ်ကွန်ထရိုးကနေပြီးတော့အတုံးပြုတ်ခဲ့ဟာရယ်ပြီးလို့ရှိရင်တမီနောကွန်ထရိုးရယ်တခြားတော့ကျွန်တော်တို့ဒီ PSC နဲ့ join ပြီးတော့အတုံးပြုတ်မဲ့ကွန်ထရိုးပိုင်းလေးတွေလည်းပါတာကိုကျွန်တော်တို့တွေ့ရပါတယ်ခင်ဗျာနော်အဲဒီမှာသူက function data ဆိုပြီးတော့ခေါင်းစဉ်ရအောင်မှာကျွန်တော်က P0 အဲအဲ့လိုမျိုးလေးနံပါတ်လေးတွေတတ်မှတ်ထားတာရှိဒါကတော့ terminal ပေါ့ခင်ဗျာနော်အပြင်ကနေပြီးတော့ကျွန်တော်တို့ကမော်တာကိုအနည်းအမြန်ချဲဒီမှာကျတော့အာ ground jewel လေးပေါ့ခင်ဗျာနော်ဒီ terminal ရဲ့ဒီကျွန်တော်တို့အတုံးပြုတ်မဲ့ဒီဟာကိုကျွန်တော်တို့ကဒီ ground G နဲ့စတဲ့ဒီစာလုံးလေးပေါ့နော်ကျွန်တော်လည်းအင်္ဂလိပ်စာမကျွမ်းတဲ့အပြောဆိုမှရတောင်းပန်ပါတယ်ခင်ဗျာနော်အဲ့စာလုံးလေးကိုသူက
အဲ့လိုမျိုးပြုလုပ်ရမှာဆိုတော့အဲဒီမှာပြီးရင်ရှိပါသေးတယ်เนาะကျွန်တော် function data ရယ်ပြုလို့ရှိရယ် parameter number ပေါ့เนาะဒီဒုတိယအကွင့်မှာ parameter number ရယ်အောက်ဘက်မှာဒီရွေးချယ်ရမှာ comment လေးတွေရှိပါတယ်ခင်ဗျာเนาะအဲအင်္ဂလိပ်စာကျွမ်းတဲ့သူများအတွေ့ဆိုတော့ကျွန်တော်တို့အရန်ကိုကောင်းတဲ့အနေထားပေါ့ခင်ဗျာเนาะကျွန်တော်တို့လေးတန်းကြောင်းလာမအောင်တဲ့သူများကြတော့လည်းပဲကျွန်တော်လည်းပဲเนาะကျွန်တော်တို့တီးချေတဲ့ဟောက်ဆိုရင်ကျွန်တော်တို့ YouTube ထဲမှာပဲကျွန်တော်တို့ဆော့ဖွေပြီးတော့လေ့လာထားတာဖြစ်ပါတယ်ခင်ဗျာเนาะအဲဒီမှာဆိုရင်သူ့ရဲ့ setting ပြုလုပ်ရမယ်အဲ digital အနေထားလေးတွေပေါ့ခင်ဗျာเนาะအဲဒါဆိုရင်ကျွန်တော်တို့ကဒီမှာ H1 H2 H3 H4 ဒီစီးပါတယ်အဲ parameter function data မှာကြည့်မယ်ဆိုရင်တော့ P0 ပြီးရင် 02 ပြီးရင်ကျွန်တော်တို့က parameter setting ဟုတ်ပါဘူးအဲဒီ setting နံပါတ်လေးတွေမှာကျွန်တော်တို့က0မှာထားရင်ဒီ control ပုံးမှာပဲဒီပုံးမှာပဲအတုပ်ပြလို့ရမှာပဲဆိုတော့ဒီမှာ png program ကိုကျွန်တော်တို့အချင်းနှိပ်လို့ရှိရင်ဒီမှာ p0 ပေါ်လာမယ်เนาะစာအုပ်ထဲမှာပြန်ကြည့်မယ်ဆိုရင် p0 ပြီးရင်ကျွန်တော်တို့က02ဆိုပြီးတော့အဲရွေးချယ်မှာဒါဆိုကျွန်တော်က enter ခောက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ00တွေမှာကျွန်တော်က p00 တွေမှာ0မှာကျွန်တော် 2 ဆိုထားပြီးလို့ရှိရင် enter နှိပ်လိုက်လို့ရှိရင်ဒီမှာ0ကဒါအတွင်းဘိုင်းကနေပြီးတော့မောင်းတဲ့ဟာပေါ့ခင်ဗျာเนาะအဲကျွန်တော်ပြန်သွားမယ်เนาะ p program cloud လေးကိုကျွန်တော်နိုင်မယ် png cloud လေးကိုကျွန်တော်လုပ်နိုင်မယ်ဒါ program ရေးချယ်တဲ့ဟာပေါ့ဒါဆို p0 ပေါ်လာမယ် p0 ရဲ့function data ရဲ့အောက်မှာကျွန်တော်ကြည့်မယ် p0 ပြီးရင်ကျွန်တော်က enter နိုင်မယ် enter နိုင်ပြီလို့ဆိုရင် p02 မှာကျွန်တော်တို့ထားမယ်ပေါ့နော်မူရင်းမှာကျတော့သူက00ပြပြီးတော့နေပါတယ်ဒါဆိုရင်ကျွန်တော်ကသူရဲ့ဒါ parameter ရဲ့နံပါတ်မှာဆိုရင်ကျွန်တော်က00 02ကိုထားပေးရမှာပေါ့နော် p0.02 1အဲဒါ1မှာထားလိုက်မယ်ဆိုရင်ကျွန်တော်ကဒါမဟုတ်သေးပါခင်ဗျာเนาะကျွန်တော်ပြန်ထွက်ရအောင်မယ်ဒီ P01 ကိုမရောက်သေးပါဘူးကျွန်တော်ကအဲ P02 မှာကျွန်တော်ကကင်တွယ်ပေးရမှာဖြစ်ပါတယ်အဲပြီးရင် enter ခောက်မယ်သူ့ရဲ့ original မှာကျွန်တော် 0 ထားတာတော့ကျွန်တော်တို့ကstring number လေးကိုကျွန်တော်တို့ကနံပါတ် 1 ဆိုပြီးတော့ရွေးချယ်ရမှာဖြစ်ပါတယ်နံပါတ် 1 ကကျတော့ terminal control လို့ပြောရေးထားပါတယ်เนาะ terminal ကနေပြီးတော့ terminal ကနေလာပြီးတဲ့အငုတ်တွေထဲမှာကျွန်တော်တို့ကအတုပ်ပြုမဲ့ဟာလေးဆိုကျွန်တော် 1 ကိုရွေးချယ်ပြီးလို့ဆိုရင် enter နှိပ်လိုက်လို့ရှိရင်ဒါကျွန်တော်တို့ပြန်ထွက်လို့ရပါပြီခင်ဗျာเนาะဒါ P03 တွေကကျတော့ဒါနောက်ထပ်တစ်ဆင့်သွားမဲ့ဟာလေးတွေပေါ့เนาะဒါကျွန်တော်တို့မဆိုင်တဲ့အတွက်မဆိုင်တဲ့ဟာဆိုရင်ကျွန်တော်တို့တော့မလုံနဲ့အကုန်လုံးဒါဆိုရင်ကျွန်တော်ကဒီမှာအပိတ်ဖွင့်မရတော့ဘူးအဲပြီးရင်ဒါ frequency ကိုကျတော့ assorted တော့လုံးလို့ရနိုင်မှာပေါ့เนาะဒါအတွင်းပိုင်းပဲဒီဟာကိုကျွန်တော်က volume မှာကျွန်တော်တို့ကအပြင်ကနေထိတ်ချုပ်ရအောင်ကျွန်တော်တို့ပြန်လည်ပြီးတော့ရွေးချယ်လို့ရပါသေးတယ်ခင်ဗျာเนาะအဲမှာG နဲ့စတဲ့ဟာလေးမှာကျွန်တော်တို့ terminal လေးမှာနှိပ်ကြည့်မယ်ပြီးပါလို့ရှိရင်ကျွန်တော်တို့ကဒီ function data မှာကျွန်တော်တို့က04မှာတခါတွားချိန်လို့ရပါသေးတယ်ခင်ဗျာเนาะအဲ04စာမျက်နှာကိုရအောင်ကျွန်တော်တို့စာမယ် function data ပေါ့เนาะကျွန်တော်အင်္ဂလိပ်စာခေါ်ဝေါ်လေးမိုင်းရင်တောင်းပန်ပါတယ်ခင်ဗျာเนาะအဲကျွန်တော်ရွေးချယ်မဲ့အနေထားကိုကျွန်တော်ကဒီမှာh1 h2 h3 h4 ဒီရှိပါတယ်ပြီးလို့ရှိရင်ကျွန်တော်ကဒီ g နဲ့စတဲ့ဒီ ground ပေါ့เนาะ ground လေးကိုကျွန်တော်ယူရမယ်အဲ့ဒါမှာကျွန်တော်တို့က function data မှာဆိုရင်ကျွန်တော်တို့ကဒီ p04 ပေါ့เนาะ p4 အဲပြီးလို့ရှိရင်ကျွန်တော်က01 02 03အဲဒါကျွန်တော်က h1 ရဲ့မှာကျွန်တော်တို့က function လေးတွေအမျိုးမျိုးယူလို့ရပါတယ်အဲ့ဒါမှာ4ကိုရောက်သွားလို့ရှိရင်ကျွန်တော်တို့ကparameter data function data ကိုကျွန်တော်ရွေးမယ်ပြီးလို့ရှိရင် number 4မှာထားပြီးလို့ရှိရင်ကျွန်တော် enter ခောက်ပြီးလို့ရှိရင် 0 မှာဆိုရင်ဒါတစ်မျိုးအဲ0မှာထားထားလို့ရှိရင်တစ်မျိုးstring number လေးတွေပေါ့နော် parameter number လေးတွေကိုကျွန်တော်ကရွေးသွားလို့ရှိရင်ဒါဆိုရင်ကျွန်တော် forward leave ပြုလုပ်လို့ရမယ်အနေထားလေးပေါ့ခင်ဗျာနော် h1 h2 မှာကျွန်တော်က h1 မှာ forward ဖြစ်ပြီးတော့H2 မှာကျွန်တော် reward ပြန်ဖြစ်သွားမှာဖြစ်ပါတယ်ခင်ဗျာအစ်လေအနောက်လေပေါ့ခင်ဗျာနော်ဘယ်လဲညာလဲအမော်တာကိုကျွန်တော်တို့ရွေးချယ်အသုံးပြုလို့ရပါတယ်ခင်ဗျာကြိုးချိစရာမလိုခင်ဗျာနော်အဲ့လိုမျိုးကြတော့လေအဲကျွန်တော်တို့အဲ့လိုမျိုးရွေးချယ်လို့ရတဲ့အနေထားလေးတွေပေါ့ခင်ဗျာနော်ဒါဆိုရင်ကျွန်တော်တို့ကprogram ကိုနှိပ်ပြီးလို့ရှိရင် P4 မှာကျွန်တော်တို့02လို့00လို့ကျွန်တော်တို့ကထားပေးလဲရပါတယ်ဒါမှကျွန်တော် 00 ထားလိုက်လို့ရှိရင်သူကမော်တာကိုတစ်ဖက်ပဲလဲစီမှာဖြစ်ပါတယ်ကျွန်တော်အတုပ်ပြရမယ့်ဟာလည်းပဲကျွန်တော် 00 မှာပဲအတုပ်ပြရမယ်ဒါဆိုရင် H1 မှာ not function system ဖြစ်ပြီလို့ရှိရင်ကျွန်တော်တို့က
ဆက်လက်စင်ပေါ့နော်ယူတဲ့အခါမှာနံပါတ်2နံပါတ်1မှာထားမယ်ဆိုရင်ကျွန်တော်က forward လီဖို့ရမယ်ဒါဆိုရင်ကျွန်တော်ကဒီမှာအာတင်မီနောလိုအပ်တဲ့ fashion data နဲ့ parameter နံပါတ်လေးတွေကိုရေးပြီးလို့ရှိရင်ဒီမှာကျွန်တော်တို့ဒီ G နဲ့စားတဲ့ဟာလေးကိုကျွန်တော်တို့ပြီးတော့ F2 H2 ကိုကျွန်တော်တို့နှိပ်ကြည့်မယ်ဆိုရင်အဲဒီမှာကျွန်တော်တို့ motor တစ်ဖက်လည်နေပြီအဲနောက်ပြီးတော့ H1 မှာကျွန်တော်တို့တစ်ခါထပ်တို့ကြည့်မယ်ဆိုရင်တော့ဒါကတော့စတေနံပါတ်မှာကျွန်တော်က parameter နံပါတ် 1 မှာထားထားရမှာဖြစ်ပါတယ်ခင်ဗျာเนาะကျွန်တော်လည်းအခေါ်အဝေးလေးတွေအလွဲလွဲချော်ချော်ဖြစ်နေရင်လည်းတောင်းပန်ပါတယ်အဲဒီမှာဆိုရင်ကျွန်တော်ဘက်ပြန်လဲသွားပြီ forward leave ကိုအဲကျွန်တော်တို့အဲ့လိုမျိုးရစီသွားမှာဖြစ်ပါတယ်ခင်ဗျာเนาะအဲကျွန်တော်တို့တကယ်လို့ H1 မှာကျွန်တော်တို့ကအစီဘက်ကိုလဲချင်ရင်တော့ကျွန်တော်တို့ဒီ motor မှာ join တဲ့ခါမှာဘယ်လဲညာလဲဖြစ်နေရင်ကျွန်တော်တို့ကကျိုးလေး motor ကျိုးလေးချိန်ပေးလိုက်လဲရပါတယ်အဲသူကဒီမှာ00 01 02 03 04ဆိုပြီးတော့အမျိုးမျိုးခြိမ်းစယူလို့ရပါတယ်ခင်ဗျာနော်အပြင်ကနေပြီးတော့ကျွန်တော်တို့ star stop အဲမောင်းနေလို့ရွတ်သွားပါပြီခင်ဗျာနော်ဒါဆိုရင်ကျွန်တော်ကနေပြီးတော့သူကလေအိုးမှအတုံးပြူတဲ့ခါမှာကျွန်တော်တို့ကဒီလေပရက်ဆာပြည့်လို့ရှိရင်ရနာအောင်ရလေပရက်ဆာပရက်ဆာနှဲသွားလို့ရှိရင်မောင်းရအောင်ကျွန်တော်တို့ကပြည့်လို့ရမှာဆိုတော့ကျွန်တော်တို့ကဒီကအဲ့ဒီပရာမီတာနံပါတ်4မှာဗောနော် P4 မှာကျွန်တော်တို့က00ပဲထားလိုက်တော့မှာဖြစ်ပါတယ်နော်အင်တာခပ်ပြီးလို့ရဒီမှာ01 P4 01ဖြစ်နေဟောကျွန်တော်က00ထားလိုက်မယ်ဒါကျွန်တော်တို့ကလေအိုးအတုံးပြူတဲ့ခါမှာသူကတစ်ခုပဲတုံးမှာဆိုတော့ကျွန်တော်တို့အဲပြီးမှအကယ်၍မော်တာဘယ်လဲညာလဲမားလို့ဆိုရင်ကျွန်တော်တို့ဒီမော်တာအထွက်ကျိုးမှာပေါ့နော်အောက်က inverter က UVW အထွက်ကျိုးမှာကျွန်တော်ကချိန်လိုက်လို့ရှိရင်ရစီသွားမှာဖြစ်ဒါဒီမှာကျတော့ကျွန်တော်ကလေအိုးမှာကျတော့လေနဲ့ pressure လေးပါတဲ့အတွက်ကျွန်တော်တို့ကဒီမှာအဲတိုးလိုက်တာနဲ့အလုံးလုံးမယ်ပြိုက်ခွာသွားတာနဲ့အလုံးမလုံးအောင်ကျွန်တော်ကရွေးချယ်ထားတာဖြစ်ပါတယ်ခင်ဗျာနော်အဲဒါလည်းပဲကျွန်တော်က YouTube ထဲမှာဝင်ပြီးတော့ဒီ inverter ရဲ့အမျိုးအစားလေးကိုရိုက်ထည့်လိုက်တာရယ်နောက်ပြီးတော့စာအုပ်ထဲမှာပါတဲ့ဒီအင်္ဂလိပ်စာလေးကိုကျွန်တော်ကအာမြန်မာစာအဖြစ်ပြောင်းလိုက်တာပြီးကြည့်တာတခါနောက်ပြီးလို့ရှိရင်ကျွန်တော်ကထိုင်းစာအနှဲငယ်ထိုင်းမှာလစ်စီအလုပ်လုပ်နေတဲ့ခါကျတော့ထိုင်းစာကိုလည်းပဲကျွန်တော်ကဟိုဟိုမြောက်ဒီမြောက်လေးဖတ်တတ်တဲ့ခါကျတော့အနှဲချင်းလေးဖတ်တတ်နေတဲ့ခါကျတော့ကျွန်တော်ကဒီအင်္ဂလိပ်စာကိုထိုင်းလုံးတစ်ခါပြောင်းကြည့်လိုက်တယ်အဲထိုင်းလုံးပြောင်းကြည့်ပြီးလို့ရှိရင်ဒီထိုင်းရဲ့စာသားကိုကျွန်တော်ကမြန်မာလိုအတန်ထိုင်းစကားကိုထိုင်းစာကိုကျွန်တော်အနှဲငယ်ရနေတဲ့အတွက်အဲ့ဒီမှာအဆင်ပြေသွားတာရယ်နောက်ပြီးတော့ကျွန်တော်တို့ကဒီပြီးခဲ့တဲ့ကျွန်တော်တို့ဒီဟိုဟာကျွန်တော်တို့အမေစုအုတ်ချုပ်တော့ကပေါ့နော်ကျွန်တော်တို့ဒီ Unicode လေးတွေကိုအာထည့်ရမယ်ကွန်ပျူတာမှာအလုပ်ပျောက်ထည့်ရမယ်ဆိုပြီးတော့ဒီ version လေးပေါ်လာတဲ့အချိန်မှာကြတော့အဲ့ဒီမှာကျွန်တော်တို့ကဘာသာစကားတိုင်းကိုကျွန်တော် Unicode စာလုံးလေးနဲ့မြန်မာလိုအကုန်လုံးပြန်ပေးလို့ရတဲ့ခါကျကျွန်တော် Google ထဲမှာတွားပြီးတော့ဒီစာသားလေးကိုကျွန်တော်ရိုက်ထည့်ပြီးမြန်မာလိုပြန်တယ်ဒါမှမဟုတ်ရင်လည်းကျွန်တော်ကဒီ how to use ဆိုတဲ့ဒီ inverter နဲ့ပတ်တည်တဲ့သူ့ရဲ့အမျိုးအစားလေးကိုကျွန်တော်ကရိုက်ထည့်ပြီးတော့ Google ထဲမှာရှာလိုက်တဲ့ခါကျတော့သူ့ရဲ့ menu စာအုပ်ဒီလေးတွေကို PDF file နဲ့ထွက်ချလာပါတယ်เนาะ PDF file နဲ့ထွက်ချလာပြီးလို့ရှိရင်ကျွန်တော်ကဒီ Google ထဲမှာပဲကျွန်တော်ကဒီညာဘက်ဒေါက်လေးမှာအစိလေး30တန်းပြီးနေတဲ့နေရာမှာတစ်ချက်နှိပ်ပြီးလို့ရှိရင်ကျွန်တော်ကဘာသာပြန်ပါလားဆိုပြီးတော့နေရာမှာဒီမှာကျွန်တော်ကဘာသာပြန်မယ်ကျွန်တော်ထိုင်းလို့အရင်ကြည်လိုက်တယ်မှတ်သားထားလိုက်တယ်ပြီးရင်ဗမာလို့ပြန်ပြီးတော့ပြန်ခိုင်းကြည့်တဲ့ခါမှာကျတော့အလောကကိုင်းကြီးနေတဲ့ခါကျတော့ဒီထက်ကစာလေးကိုကျွန်တော်ကိုးကားပြီးလို့ရှိရင်ကျွန်တော်ဒီမှာ parameter ပေါ့နော်အထက်က function data လေးကိုကျွန်တော်ကအနေနဲ့ change လို့ရသွားတာဖြစ်ပါတယ်ခင်ဗျာနော်အဲဒီမှာကျတော့ analog input ပေါ့နော်အဝေးမှာကျွန်တော်က analog အနေနဲ့တုံးပြလိုက်တာဖြစ်ပါတယ်နော်ဒါလေးကိုကျွန်တော်က PLC လေးနဲ့ join ပြီးလို့ရှိရင်လည်းပဲကျွန်တော်တို့ mount နေလို့ရပါတယ်နောက်ပိုင်းမှာကျွန်တော်ကဒီဟာလေးတလုံးကိုကျွန်တော်ကအဲဟိုဟာ၃ခါလောက်၅ခါလောက်မောင်းလို့ရတဲ့ဟာကိုကျွန်တော်ဝယ်သုံးမှာဖြစ်ပါတယ်အခုဒီမှာကျတော့ဒီ inverter လေးကကျတော့ကျွန်တော်က 5.5kW ဆိုတော့ကျွန်တော်ဒီခဏကောင်ခွဲလောက်တော့မောင်းလို့ရပါတယ်အတုံးပြမဲ့ motor ကျတော့၅ခါဝယ်ဖြစ်ပါတယ်နောက်ပြီးလို့ရှိရင် motor ကိုမောင်းနေတဲ့ခါမှာជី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 နေတဲ့ဟာလေးတွေကိုကျွန်တော်ကပြန်ချိန်ပေးလို့ရပါတယ်ခင်ဗျာနော်အတွင်းပိုင်းမှာအကုပ်ပါပါတယ်အဝင်ကို3 phase လုပ်ပြီးအထွက်ကို3 phase လုပ်လဲရတယ်လို့အဝင်မှာကျွန်တော်တို့က1 phase ပေါ့နော် single phase လေးပြုဝင်ပြီးလို့ရှိရင်အိမ်မီ920ဝင်ပြီးလို့ရှိရင်အထွက်မှာကျွန်တော်တို့ကဘို့380ယူမလား400ကျော်ယူမလားအဖြူကက်စီမှာကျွန်တော်တို့ကဖြူကက်စီ100အထိတင်မလားဒီမော်တာကိုအဲအဲ့လိုလေးတင်ပြီးမောင်းရင်လည်းရပါအနည်းအမြန်ပေါ့နော်အဲ့လိုမျိုးဒ
ီဟာ function data လေးတွေကိုဒါအထက်မှာ parameter လေးကိုကျွန်တော်နံပါတ်ကုန်နံပါတ်လေးလေးစာအုပ်ထဲမှာပါတဲ့အတိုင်းအသေးချာလိုက်ကြည့်လို့ရှိရင်ရွေးချယ်လို့ရပါတယ်အခုဒီမှာကြာတော့ကျွန်တော်လေအိုးမှာအတုပ်ပြမဲ့ motor 5ခေါင်ရဲ့အဲပြီးလို့ရှိရင်လေအိုးရဲ့ plus မှာကြာတော့သူကအပွင့်နဲ့အပိတ်ပဲစီမံဆိုတော့ကျွန်တော်ကလေနဲတဲ့အခါမှာသူကအဲဒီ cotton ပိုင်းလေးကဆင်းသွယ်လို့ရှိရင်ဒီကျွန်တော်တို့ဒီတင်မီနောမှာကျွန်တော်ကဒီတော့G နဲ့စတဲ့ဟာရဲ့ပြီးလို့ရှိရင်ကျွန်တော်တို့က H2 မှာเนาะ H2 မှာဝင်ပြီးလို့ရှိရင်ကျွန်တော်တို့ကမော်တာကိုလဲစီมาဖြစ်ပါတယ်ဒီမှာလည်းပဲကျွန်တော်တို့ inverter တစ်လုံးနဲ့ကျွန်တော်ကဒီ quiet pad တဲ့ဟာကိုကျွန်တော်ပြုလုပ်ထားတာဖြစ်ပါတယ်ဒါကတော့ counter အတွက်ဆင်ထားပြီးလို့ရှိရင်အပေါ်မှာ emergency sin အာဒီမှာကျတော့ကျွန်တော် counter ပေါ့เนาะမော်တာတစ်ပတ်အထိတွေ့တာနဲ့ဒီမှာနံပါတ်တစ်ချက်တက်ပို့ရဓမ္မကျတော့ကျွန်တော်တို့ဒီဘယ်လဲညာလဲရဲ့ frequency ကိုလည်းကျွန်တော်ကအပြင်ကနေပြီးတော့analog input အနေနဲ့ရွေးချယ်ထားတာပြင်မှာဒါကကြတော့ကြော်ကြေဒိုင်လားကြော်ဒိုင်လားမသိခင်ဗျာเนาะဒါအမျိုးအစားတစ်မျိုးဥပမာအမျိုးအစားဒီကားကြတော့ဒါကျွန်တော်တို့3ညဒသမ 85kW ဆိုတော့ကျွန်တော်တို့ဒီမော်တာတကောင်ပဲမောင်းလို့ရတဲ့အနေထားเนาะဒီကောင်ဈေးကကျွန်တော်တို့ဒီ5000ကျော်ဒါအမျိုးအစားကောင်းတော့ဥပမာကြတော့ကျွန်တော်တရုတ်ကမာလာတဲ့ဟာเนาะအဲ့လိုမျိုးဖြစ်ပါတယ်နော်ကျေးဇူးအပ်ပေးတဲ့ညီကိုမြောင်အားလုံးပဲအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနော်ညီကိုမြောင်အားလုံးပဲဆွေလန်းချမ်းမြေကြပါစေဒီဗီဒီယိုဖိုင်လေးကိုတင်ပေးရတဲ့အကြောင်းလေးကတော့ကျွန်တော်တို့မျိုးဒီအင်္ဂလိပ်စာမကျွမ်းကျင်တဲ့သူတွေကျွန်တော်တို့ကဒီ Google ထဲမှာ Google ထဲမှာတွားပြီးတော့ဘာသာပြန်ပြင်လို့ရတော့လို့ကျွန်တော်ဖောက်ထဲမှာလည်းပဲဘာသာပြန်တဲ့app လေးထည့်ထားလို့ရှိရင်ကျွန်တော်တို့အဆင်ပြေမှာဖြစ်ပါတယ်အားလုံးအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနော်